မင်္ဂလာပါဆမာတို့ဒီနေ့လေးလာမှာက locomotion in bed ငှက်ရဲ့လှုပ်ရှားသွားလောက်မှုငှက်ကဘယ်လိုမျိုးပြန့်တန်းတော့ငှက်ဘယ်လိုမျိုးရွေ့တုံးဆိုတာကိုလေ့လာကြမှာဖြစ်တယ် most bed ငှက်အများစုက half approximately ကနီးပါ sorry ခံမှန်းတာပါနော် most bed have approximately 175 different muscles သူနမပါရီတို့ငှက်အများစုမှာမတူညီတဲ့ကြော့သားပေါင်း185ခုနီးပါးရှိတယ်တဲ့ approximately ဆိုတော့အပေါင်းနဲ့တွက်တူမှာပေါ့နော်အဲ့တော့ different muscle ဆိုတော့မျိုးမတူတဲ့ကြွက်သားနော်မျိုးမတူတဲ့ကြွက်သားဘယ်နှခုလားတော့185ခုလောက်နီးပါးရှိတယ် mainly ဒီအဓိကအားဖြင့် controlling the wing တောင်ပံနေရအဲ့တော့အဓိကအားဖြင့်တောင်ပံနေ skin အရေပြားတွေ and leg ခြေထောက်တွေကိုဘာလို့လို့ controlling ထိမ့်ပေးဖို့ဖြစ်တယ် controlling ဆိုတော့ထိမ့်ပေးမယ်အဲ့တော့အဲ့ဒီအဓိကကြွက်သားတွေကဘာတွေထိမ့်ပေးမလဲ wing နဲ့ skin နဲ့ leg တွေကိုထိမ့်ပေးမယ် during flight ပြန်တန်းနေစဉ်အတွင်း a bat ငှက်တကောင် move a wing တောင်ပံကိုခတ်ပြီးအဲ့တော့အဲ့ဒီသူ့ရဲ့တောင်ပံတွေကိုတဲ့ in weak အားမဆိုင်တာအားပြော့တာ up stroke and stone down stroke အဲ့တော့up stroke ဆိုတော့ဘာဖြစ်သွားရေတော့အထက်တို့ရိုက်ခတ်တယ်အထက်ကိုဟိုသူ့ရဲ့တောင်ပံအထက်ကိုရိုက်မှာပေါ့နော် and down stroke ဆိုတော့ဘာလို့မလို့အောက်ကိုရိုက်ခတ်မယ်အောက်ကိုရိုက်ခတ်တာတောင်ပံကနော်အဲ့ဆိုရင်ပြန်တန်းနေတဲ့အချိန်မှာတဲ့ပြန်နေတဲ့အချိန်မှာအထက်ကိုရိုက်တာက short ပြီးတော့အောက်ကိုရိုက်ခတ်တာကအပြင်းပဲ to get lifted အဲ့ဒါနဲ့တည်းမလိုက်တယ် and flying ပြန်တယ် in the air လေထဲသို့ရွေ့သွားတာပေါ့ကွာပြောချင်တာကတော့အဲ့တော့သူပြောတာပြန်တန်းနေတဲ့အချိန်မှာသူ့ရဲ့တောင်ပံတွေကိုအားမစိုက်ပဲအထက်တို့ရိုက်ခတ်ပေးခြင်းဖြင့်အရှိကိုရွေ့သွားတယ်အဲ့တော့တောင်ပံတွေကိုအားနဲ့အောက်ကိုရိုက်ခတ်ခြင်းဖြင့်အထက်တို့ကြွတက်ပေးတယ်အဲ့တော့ to get lifted က up stroke and flying in the air ကဘာတူတော့ down stroke အတွက်သူရဲ့ sentence စီထားတာလေးကယူဆက်အဆိုပြန်ပြောပြီ most bird have approximately 175 different muscles မတူညီတဲ့ကြွက်သားတွေ185ခုလောက်ရှိတယ် mainly controlling the wing skin and leg တောင်ပံတွေအရေပြားတွေခြေထောက်တွေကိုထိမ့်ပေးဖို့အတွက်ဖြစ်တယ် during flight ပြန်တန်နေတဲ့အချိန်မှာ a bad mood a wing and weak up stroke အထက်ကိုရိုက်ဖို့အတွက်သူ့ရဲ့တောင်ပံတွေအထက်ကိုရိုက်ဖို့အတွက်ကိုအားလျှော့လိုက်တယ်ပြီးတော့အရှိူသွားတယ် and strong down stroke အောက်ကိုရိုက်တဲ့ရိုက်ခတ်တဲ့တောင်ပံကိုလည်းသူပါလောက်လိုက်တော့အားထည့်တယ်အပေါ်ရိုက်လို့ရှိရင်ပျော့တယ်အောက်ကိုရိုက်တဲ့အချိန်မှာအားထည့်ပြီးတော့သူပါလောက်တော့အရှိဘက်ကိုပြန်သွားတယ် there antagonistic muscle pair antagonistic muscle pair ကတဲ့ pectoria ရင်အုပ် and supracoracoides ရင်ဘုံအပေါ်မှာရှိနေတဲ့ကြွက်သားရင်အုပ်အပေါ်မှာရှိနေတဲ့ကြွက်သားနော်ရင်ဘုံလို့ရေးလိုက်ပြီးရင်အုပ်အပေါ်မှာရှိနေတဲ့ကြွက်သား pectoria ကရင်အုပ် forms the major flight muscle ဘာလို့ပြီးတော့အဓိကပြန်တန်းမှုကြွက်သားတွေပဲဖြစ်တယ်အဲ့တော့ antagonistic muscle ဆိုတော့လိုက်ဖက်ဆိုတော့ဗောနဆန့်ကျင်တဲ့ကြွက်သားနဲ့အနောက်ဘက်ကလိုက်တဲ့တဆက်တဲ့တွဲတွဲတွဲရှိနေတဲ့ရဲ့ကြွက်သားတွေဖြစ်တယ်ရင်အုပ်ကြွက်သား pectoria ရင်ဘုံအပေါ်ကြွက်သား supracoracoides ကအဓိကပြန်တန်းမှုကြွက်သားတွေပဲဖြစ်တယ်bone muscle are attached bone muscle ဆိုတာဘာလို့ပြောတာ pectoria က supracoracoides က are attached တဲ့ကွက်တဲ့ to the breastbone ရင်ညွန့်ရိုးရင်ညွန့်ရိုးဆိုတော့ sternum ရင်ညွန့်ရိုးအတူတူပဲအဲ့ဒါနော်မှန်နော် breastbone နဲ့ sternum but ဒါပဲမဲ့ pectoria musclePetoria muscle ရေအုံးမှာရှိတဲ့ကြွက်သားတွေက contract ကျုံလိုက်တဲ့အချိန်မှာ to cause ဖြစ်စေတဲ့ downstroke ဆိုတော့အောက်ဘက်ကိုဆွဲချလိုက်တယ်အောက်တို့ဆွဲချတယ်အောက်တို့ဆွဲချလိုက်တယ် of the humerus bone ဆိုတော့လက်မောင်းရိုး of the wing တောင်ပံကို
အဲ့တူတူပြောတဲ့တဘောကရေအုံးမှာရှိနေတဲ့ရဲကြွက်သားတွေရဲကျုံလိုက်တယ်ဆိုရင်တောင်ပံကလက်မောင်းကိုအောက်တို့ဆွဲချလိုက်တယ်အဲ့တော့ဟိုဘောအောက်ဘက်ကိုဆွဲလိုက်တဲ့အချိန်မှာလက်မောင်းကဘာဖြစ်သွားပြီတော့ကျုံသွားတယ် Why the sagasa? The supracoracoid disc consists of pisire, yembo machire jotariga, the earth stroke, apophago pintinide of the wind, tangbango, providing lift, papisarizero, attacko, pintinide. Ro yembo machire jotariga, tangbango, attacko, pintinide. Yin o machine de jotariga, ago suetare adre, lemanga, ago yadwara pide adre, tangbanga, ago calide. Supracoracoides ကခါကျတော့သူကဘာလုပ်ပြီးတော့တောင်ပံကိုအပေါ်ဘက်ကိုဟိုသူ့ရဲ့ကြွက်သားတွေအလုံးလိုက်တဲ့ဆိုရင်တောင်ပံကအပေါ်ဘက်ကိုမှသွားတယ်ပင့်သွားတယ်အဲ့ဆိုဒီကပြန်ပြောပြီး The antagonistic muscle paropterea and supracoracoides forms the major flight muscle ပြန်တန်းဖို့အဓိကမှာအလုံးလောက်တာကဒီ pectoria နဲ့ supracoracoides ဖြစ်တယ် Bone mass, di jota na ku salonga, are attached to the breast bone stana, yinyo yu machine, a diga dress at a jetari. But the pectoral mass, yin ujotariga, contract, jone tema, to cause downstroke of the humeral bone of the wing. Tama machine, a lama yurugo du balo lida, ago sweater lida. Pectoral alolo yin, lamango ago sweater lida, supracoracoides alolo yin, tangbango, a pope gum bidi be lida. So, Nemu, Pectoria, P-E-C-T-O-R-E-A, Pectoria, a low notion, yeah, upright, you see that, upright. A pop up, bend in. Su, para, cora, C-O-I, guides. A low notion, yeah, papa, same low, up stoke, down, download, burner, downward, hit on me, out. Pectoria alone low lotion ye, down banga, a popoma bemu, down jadome, supracoracoides alone lotion ye, up walk, a popago, alone pendeme, supra pectoria alone low in apoco down banja, supra alone lotion ye, down banga, a pogo pin. အဲ့တော့စဉ်းစားကြည့်ကြအောင်တောင်ပံခက်ပြီဆိုတာနဲ့အပေါ်တစ်ချက်အပေါ်တင်အောက်ချအဲ့ဒါမလားအပေါ်တင်အောက်ချအပေါ်တင်အောက်ချအပေါ်ကိုပင့်တင်လိုက်တဲ့အချိန်မှာဆူပရာကော်ရာဂွိုက်ဒက်တောင်ပံလေးအောက်ချလိုက်တဲ့အချိန်မှာဘက်တိုရီယာအလုပ်လုပ်တယ်တောင်ပံကိုပင့်တင်လိုက်ရင်ဆူပရာကော်ရာဂွိုက်ဒက်တောင်ပံအောက်ချရင်ဘက်တိုရီယာအဲ့တော့ဒီနှစ်ခုစလုံးကအဓိကအလုပ်လုပ်တာဟုတ်ပြီအဲ့တော့
Locomotion in bed. Moose better have approximately 175 different masses. Matunida jadatia kuna sanga kushire. Mainly controlling the wind, skin, and leg. Tangbani a yibiari chraudi edu a diga tembire. During flight, bjantani reche. A bad moody wind and weak upstroke. Aro, a popago attaku yade haga, a shobido, and strong downstroke. Opago yade, tangbanga. To get lift or ship a flight in the air, lead a ubianware. Anagonist massebe, sora anagonatis or a sentin pane, lipede nakujata. Pretoria and supra coraguides form the major flight masse, pendampo to a diga namu. Bone massa are attached to the brass bone stanner. Dina kusolama bruna machinero, stanner lo corre, yinu yu machine. STER. And you am stunned. Stunned, you know, you ma, she did. Aro, you know, you wanna, you did, you know, you ma, she needed hama. Pretoria, the Pretoria massacre, contract to cost downstroke. To John Lilosin, downstroke, alpha gojare, of the human's bone, lama you, of the wind. Bama machine, lama you are alpha gojare, Jamusamadi mamia. Why the supracoraguides causes the upstroke of the wind? Supracoraguides, alolo ye. Providing lift martin in addition dan apin circular movement of the wind sa wine bone hui yan chin sa wine bone hui yan chin
of the wind တောင်ပန်းအဲ့တော့တောင်ပန်းကိုတဲ့တောင်ပန်းကိုဆက်ဝိုင်းပုံတံဝှေ့ရန်တဲ့ဆိုရင်တဲ့ forward အရှိဖက် and the backward အနောက်ဖက်တောင်ပန်းကိုအောက်တို့ဆွဲလိုက်အခါ during each downstroke downstroke ဆိုတော့ဘယ်အတော်တွင်မှာအောက်ဘက်ကိုဆွဲချလိုက်တဲ့အတော်တွင်မှာအဲ့တော့သူပြောချက်နဲ့တပေါက်ကအောက်ဘက်ကိုဆွဲချလိုက်တဲ့အတော်တွင်မှာတောင်ပန်းဝင်ဘာလို့တော့ circular မှဆက်လုပ်တယ် C I R C U L A R circular movement လုပ်တယ် M O V E M E N T movement လုပ်တယ်အဲ့တော့တောင်ပန်းကိုအောက်ဘက်ကိုဆွဲချတဲ့အချိန်မှာဆက်ဝိုင်းပုံတံလုပ်တယ် providing truss that move the bed forward through the air အဲ့တော့ဟိုဟာပေါ့ bed wall providing truss that move bed forward through the air ဆိုတော့ရှေ့တိုနောက်ငင်းလှုပ်လိုက်တဲ့အတွက်ခန္ဓာကိုယ်ကအရှိဖက်လေထုတယ်သူသူဘာလုပ်ပေးတာတွန်းပေးလိုက်တဲ့အတိုင်းဖြစ်သွားတာရမယ်နော်အဆိုရင်ဆက်ဝိုင်းပုံတံကဟာ supra coracoidis မှာအလုပ်လုပ်တဲ့ဆိုရင် force ဖြစ်သွားမယ်နော်အခုဒီမှာကြည့်ပါအောင် coracoidis အလုပ်လုပ်တဲ့ supra coracoidis muscle နဲ့ဘက်တရီယာမာဆယ်ရဒါကရင်အုပ်ကြွက်တာဒါအခါကျတော့ဘိုင်တော့ရင်ပုံအပေါ်မှာရှိနေတဲ့ကြွက်တာစတန်နဲ့ရင်ညွန့်ရိုးအဲ့တော့သူ့မှာက humeral အဲလက်မောင်းအာ radial လက်ဖြံရိုးเนาะဒီဟာကသူ့ရဲ့တောင်ပန်းအဖျားလေး scapula တော်လားအဲ့တော့ဒီမှာပေါ့เนาะဟိုဒီပက်တိုရီယာကအောက်ဖက်အောက်ကဟာကအလုပ်လုပ်ရင်အောက်ဖက်ကိုတောင်ပန်းကအောက်ဘက်ကိုကျိုက်မယ်ရောက်မယ် supra coracoidis ကတောင်ပန်းကိုအပေါ်ဘက်ကိုပင့်တင်ပေးတယ်ဒါပေမဲ့အဲ့လိုမျိုးအောက်ဘက်ကိုရှင်းလိုက်တဲ့အချိန်မှာသူကလေအဟုန်ပြန်ပြီးရွှေ့ဖို့အတွက်ဆိုရင် circular movement ကိုအလုပ်လုပ်တယ်ကဲဆိုဒါလေးဖတ်ကြည့်အောင် in addition ဒါအပြင် circular movement of the wind တောင်ပန်းကဆောင်းဝိုင်းပုံတံဝေ့ရန်ချင်းဖြင့် forward and the backward during each downstroke တောင်ပန်းကိုအောက်တို့ချလိုက်တဲ့အချိန်မှာရှေ့တို့နောက်ငင်ပြုလုပ်ပြီးအောက်တို့ချလိုက်တဲ့ provide thrust that move the bed forward through the air လေကိုတွန်းပြီးတော့ခန္ဓာကိုယ်ကအရှိဖက်ကိုရောက်သွားတယ်အစောပြန်ပြောမယ်နော်ဆက်ဝိုင်းပုံတံရွှေ့တယ်ပေါ့နော်ဆက်ဝိုင်းပုံတံရွှေ့တဲ့အချိန်မှာဘယ်သူကပဲတော့ downstroke အောက်ဖက်ကိုရှာမယ်အောက်ဖက်ကိုချတဲ့အချိန်မှာဆက်ဝိုင်းပုံတံရွှေ့လိုက်တယ်ရွှေ့လိုက်တာဖြစ်တဲ့အတွက်ခန္ဓာကိုယ်အရှိတုံနောက်ငင်ဖြစ်တာရှေ့တုံနောက်ငင်ဖြစ်တာဖြစ်တဲ့အတွက်လေထုကိုသူကတွန်းကန်အားခွင်းလိုက်တာပေါ့ခွင်းလိုက်တာဖြစ်တဲ့အတွက်သူ့ရဲ့ခန္ဓာကိုယ်ကအရှိဖက်ကိုပို့ပြီးတော့ရောက်သွားပါတယ်ရမယ်နော်အဲ့တော့အောက်မှာပေါ့ DD ရဲ့အောက်ဘက်ကဟာအခါကျတော့ wind down muscle လွယ်လွယ်ပြောရလို့ရှင်ဒီပု ing wind down down muscle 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 အဆိုရင်ဒီအလေထဲတဲ့ကစကပ်ဟို supra cora ကဘာဖြစ်တော့ wind up muscle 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 wind up muscleရမယ်ရမယ်နော်အဲ့ဒါဆိုရင် bad အဲ့တော့တို့အရှိဟိုဟာပေါ့ဟို fog မှာခါကြတော့ဘယ်သူနဲ့တော့ fog ရဲ့အလုပ်လုပ်ပုံကခါကြတော့ဟိုဟာကဟို extensor muscle နဲ့ flexor muscle bad ရဲ့အလုပ်လုပ်ပုံက pectoria muscle နဲ့ supracoracoidis muscle လို့လုပ်တယ်ရမယ်နော်ကဲ okay အဲ့တော့ဒီတစ်ပတ်အတွက်တော့ဒီလောက်နဲ့ပဲညီကုန်ချုပ်လိုက်ပြီ Copine glass.